now freaking white keep it cheat and let her see what pina you what is it free approve to him and the father the lonely self yeah pamau damn man match up people red by chai on me he that he call out that one cool chai the cool loaded to a bomb I'm yo my gong take a pin machine get me cool and shame me yard and post a loan that name him she let confident live so I go on you don't zam me shame my damn ကျွန်တော်လည်းတွန်23ကနေ2023ဒီလတဲ့မှတ်တမ်းစေဒီတဲ့နေ့ကစပြီးနာကံမတိုင်းနေစိုက်ထူမဲတယ်လီမျိုးစစ်ပေါ်ကရော့ဘန်ဟိုးမခံဘွာခံယူထားတဲ့တက်ဖလိုက်ပြောပေးတဲ့နော်ဟစ်စတိုရီကိုတစ်ချက်လောက်ချက်လိုက်ကိုချမ်းရင်ကိုပြောသူတွေမလုံးနဲ့ခက်လိုက်တဲ့ဘွာဘာဖြစ်လဲတိုင်လက်ကလေးဟောင်းရောင်းလေးလက်ဖလက်ဖီးတို့လုံးချင်တာလို့ပေါင်းဝေးကိုဖြတ်လိုက်ရိုးရိုးရှင်းရှင်းနေလို့တွေးကမြ